ဆရာကြီးတော်ရစီရစ်သားသောဟာတာဝိတ္ထုဖြစ်သည်ကျွန်တော်စာရေးဆရာဖြစ်လာပုံ1958ခုနှစ်မတ်လ16ရက်နေ့ညနေစင်းတဝဲလန်းရှင်ဝဝတိုက်တွင်မောင်ရွှေကြီးဤကြားဆိုသောကြာဝိတ္ထုစူပေးဝဲလုတ်တီ၌ဥကျော်ကကျွန်တော်အောင်စကားပြောစီလိုသည်ခမည်းစူပေးဝဲမှာကျွန်တော်ကဘာကြောင့်ပြောရမှာရောဗျခမည်းစာရေးဆရာဖြစ်လာပုံပြောပါဟာကျွန်တော်ခိတငိုင်းလိုက်ပြီကျွန်တော်ပြောတော့ပြောချင်တယ်ဒါပေမဲ့ကျွန်တော်ပြိသက်ရှိမှောက်စကားပြောရမှာကြောက်နေတုံးဗျအကျင့်မရှိသေးဘူးအဲ့ဒါကြောင့်ကျင့်လိုက်ပေါ့ဗျခမရစာရေးစရာတယောက်နေနေစကားမပြောဘဲနေရမှာမဟုတ်ဘူးတခါတခါတော့မလွဲမချောင်တော့ပြိမိနေလိမ့်မယ်အဲ့ဒီတော့မှကြောက်ကြမှာဆိုရတယ်အခုကိုချင်းချင်းကို့နေရာမှာစကျင့်ပေါ့သူပြောတာမှန်ပေသည်ကျွန်တော်မှာစာရေးဆရာတယောက်နေနေစကားပြောရင်စာကြည့်လိုက်များမှလကောင်းစာဆိုတော့ပွဲများမှလကောင်းခေါ်သည်တို့ကိုကြောက်ရွံ့အာနာသွားညှင်းဆူခဲ့ရသည်ပေါင်းများလာခဲ့ပြီစင်စင်လေးအလေးတစားဖိတ်ကြားပါလျက်လူတော်တဲ့လူရမွင်သည်မှရှက်စရာပင်ဖြစ်ပါသေးသည်ထို့ကြောင့်ကျွန်တော်သည်ဤပွဲတော်နှွဲလိုက်မှတော်ရွံ့မီစိတ်ကူးထဲလိုက်ပါသည်ရင်းကိစ္စမျိုးမှပထမအထစ်ကလေးကိုကြိုရန်လို၏ထိုထက်မှာပြဆက်ဆိုရင် state fight ခေါ်ထိုထက်မှာပြဆက်ဆိုရင် state fight ခေါ်ဇက်ခုံကိုကြောက်ရွံ့ခြင်းရုပ်ရှင်ဆိုရင် camera fight ခေါ် camera ကိုကြောက်ရွံ့ခြင်းလူများရှေ့မှောက်စကားပြောတွင် oriental fight ခေါ်ပရိသတ်ကိုကြောက်ရွံ့ခြင်းတဏှာနဲ့တဏှာတမျိုးစီကြောက်ခြင်းဖြစ်ပေသည်ဥပမာပြဆက်ကနေသူသည်ရုပ်ရှင်သို့ကူးပြောင်းသောခါ၌ကြောက်ပြန်ပေးသေးသည်ကျွန်တော်ဒီလာလူလူငယ်ဇကားရိုက်ဆောက်ပထမတစ်ချိန်နှစ်ချိန်တို့၌ကင်မရာနဲ့ဖန်ဆားခြင်းကိုခံရသည်ဆိုလောက်အောင်ပင်အင်မတန်တုံလုံးချောက်ချား၍အပေါက်လည်းမတက်အောင်ရှိနေသည်တတိတ၌အောင်စီရရုပ်ရှင်ချံတွင်ကိုကျယ်နီမဆိုင်ခင်းတို့နဲ့တွေ့၍ဇကားဆက်မိပြီးပြောကြည့်ရကိုကျယ်နီကအာဟုတ်တယ်ကိုဆွေရကျွန်တော်တို့လည်းပြဇက်ကရာကရုပ်ရှင်နဲ့ပြောင်းရတော့အစမှာကိုဆွေအခွန်းနာပြောသလိုပေါ့ဗျာကင်မရာရှိမှမပြောတဲ့မဆိုတဲ့အမှုရာမလုပ်တဲ့မကင်တဲ့နဲ့အတော်ကြီးပုံမကြပတ်မကြဖြစ်နေခဲ့သေးတယ်နောက်တော့အလိုလိုပဲအဲ့ဒီအကြောက်ပြီးပြီးလမိုင်းကက်သွားတာပဲဗျာကိုဆွေစိတ်မပြတ်ဆက်မနဲ့တူးစားစမ်းမမဆိုင်ခင်ကလည်းဟုတ်တယ်အစတော့ဒီလိုကြီးပဲကျမပြဆက်စင်ပေါ်တက်ခါစားကလည်းတင်းဖြန်းဖြန်းပါလို့အောင်ကြောက်တာပါပဲရှင်ဟောခုတော့ပြားစေရောရုပ်ရှင်ရောအသားကျသွားပြီးဘာမှမဟုတ်ပါဘူးရှင်အလေးကျင့်ပါပဲဟုတ်ကဲ့ထိုအလေးကျင့်ကြောင့်ပဲကျွန်တော်ဒီရက်ကုတ်ဆိုရင်ကိုကျယ်နီပြောသည့်တိုင်းပင်ကင်မရာမှာလမိုင်းကက်သွားပြန်ပါပြီပြားစက်မှာလည်း3နှစ်3ခေါဆက်ကလိုက်ဖူးပြီးဖြစ်၍ဟန်ကြနေ၏မိတ်ဆွေနေဖြစ်ရုပ်ရှင်ရိုက်ပြားစက်ကဝင်နေပြီဟာစကားပြောရန်ဘာခက်တော့မှာတော့ဟုအောင်းမေကောင်းအောင်းမေမီမဟုတ်ပါတမျိုးတဘာသာသည်အစ၌ခက်ကြပါသည်ဤရခက်ကိုကြော်လျင်ကောင်းအလေးချင်းသည်ထို့ကြောင့်ကျွန်တော်သည်ဤတပွဲတော်နှဲတော်အန်ဟုကဲကောင်းပြီကိုကျော်ကျွန်တော်ပထမကိုပြောမှရိစာနေရေးမယ်ရေးပြီးတယောက်ထဲလေးချင်းပြောမယ်နောက်ပြီးခမားနဲ့ကိုရှင်တို့မောင်စွေတင့်တို့နဲ့လူလူနေငယ်ချင်းမှာကျွန်တော်ပြောကြည့်မယ်အဲ့ဒါဟန်ကြတော့မှဝိုးဝင်မယ်လीမကောက်ဘူးလားโอเคဦးကျော်နဲ့ကျွန်တော်ဒီဤတို့တိုင်ပင်လိုက်ဤထို့နောက်ကျွန်တော်ဒီအိမ်တွင်ကိုပြောမှာကိုရေးဤသို့တော်ရေးရင်ရေးရင်စကားမှဒီကိုဖြစ်တဲ့ဝတ္ထုဖြစ်သို့ရောက်သွားလျာကကိုဘာသာကိုလည်းအပြုံးမကျင်နိုင်ကိုကျော်တို့ရှိလေပြုံးမပြနိုင်တော့ပဲဤမဂ္ဂင်းမှာပင်ရခုကဲ့သို့ဖော်ပြလိုက်ရပါတော့တည်းကျွန်တော်ပထမရေးတာကတော့ပြောမိစကားတိုင်းပါဟိုဒီရှုမဦးကျော်ဆိုတဲ့လူဟာဘလောက်များလဲဆိုရင်ကျွန်တော်ကိုဝိတ္ထုရေးသမားဖြစ်နေခိုင်းစားဦးတယ်မဟုတ်သေးဘူးသူရုပ်ရှင်ဇာကားတဲ့မှာလဲအမှုတော်ထမ်းခိုင်းသေးတယ်ဗျာလာပါလိမ့်မယ်ဗျာလာလူလူငေးဆိုတဲ့ဇာကားတဲ့မှာကြည့်ကြပါတော့ဟောအခုလေသူရှုမကထောင်စုပေးပွဲမှာပြိသက်ဖြောပြီးဖို့ကျွန်တော်ကိုအခုလိုဇာကားပြောခိုင်းသေးတယ်ဗျာကျွန်တော်ကတခါမှလူတော်တဲ့ဇာကားမပြူသေးလို့မပြောပြသေးနဲ့ဆိုတာမရဘူးသူလူသူနေရာတကမှာတော်တော်ပွဲထုတ်ကျင်နေဟန်တူပါရဲ့လူတယောက်ဟာနေရာတိုင်းမှာဆိုမှုခရင်သာပဲလားဗျာ
ကျွန်တော်ဟာစကားပြောကောင်းတယောက်ဖြစ်လိမ့်မယ်လို့ကျွန်တော်ကိုကျွန်တော်ဖြစ်မထင်ပါဘူးအခုပဲကျွန်တော်ရင်ထဲမှာဒိတ်ဒိတ်ခုန်ပြီးစကားလုံးတွေမပြီးခြင်းတလို့ဖြစ်လာပြီးအတော်ကြိုးစားပြောနေရပါတယ်အေးတတ်နိုင်တဲ့လောက်တော့ပြောမှာပဲနောက်ဆုံးမပြောနိုင်တဲ့အခြေကျရင်တော့တခါတည်းဆင့်ပြေမှာပဲအေးအခုပဲပြရကောင်းမလားနေလိုက်ပါအောင်မယ်လीကဲကျွန်တော်ပြောရမှာကဆရာကျော်အမိန်တော်မြတ်မှတ်တဲ့အတိုင်းကျွန်တော်စာရေးဆရာဖြစ်လာပုံနဲ့ဗျဒါကဘာသူပြောကြရလို့လဲစာရေးဆရာဖြစ်လာတာဟာစာရေးလို့ဘောဗျကဲပြီးပါပြီဒါပါပဲဆိုပြီးကျွန်တော်ကအစင်မြင့်ပေါ်မှာဆင်းရံဖြစ်ကိုကျော်ဟာစိတ်မကောင်းခံပြဖို့ကျွန်တော်ကတင်ထားမိပြီးမှကျွန်တော်ကဆက်လက်စိတ်မကောင်းမဖြစ်ပါနဲ့ဦးဆရာကြီးကျော်ရဲ့အလကားလုပ်တာပါကျွန်တော်ပြောမှာဗောဗျကျွန်တော်ကလည်းဖိုးပြောခြင်းပဲဘယ်သူမဆိုကိုကိုကိုတော့ကိုရည်သွေးညင်ညာကြီးပဲဗောဘယ်နေရာစသူရပဲအေးအေးကျွန်တော်ကအစားအုပ်လုံးကစားတော့ရေးခြင်းတယ်စားရေးစရာတော့မဖြစ်ခြင်းဘူးဗျကျွန်တော်ဆိုလိုတာကဒီလိုပါလीစားတော့ရေးခြင်းတယ်စားရေးစရာဖြစ်နေအတန်မူဝမ်းကြောင့်မပြုတ်ခြင်းဘူးခမဗာကြောင့်လဲဆိုကျွန်တော်တို့တည်ခဲ့တဲ့ရှေးခေတ်စားရေးစရာများဟာဗမာပြည်ကစားရေးစရာများအင်မတန်ဆင်းရဲကြတယ်မဟုတ်လားအောက်တန်းစည်းလုံးမှာအဆင်တန်မရှိခဲ့ဘူးဒါကြောင့်ဝါသနာဖြစ်နေစားရေးမယ်အချာတံပွင့်ချမှုနဲ့နေမယ်လို့စိတ်ကူးထည့်ခဲ့ပါလေ။သို့တော်လည်းကျွန်တော်တို့ဝေဒနာတရက်တပွဲစာရေးလိုတဲ့ဆန္ဒပြင်းပြခြင်းနဲ့ကျွန်တော်ဘဝတာအထွေထွေအဖြစ်ပြက်တွေဟာကျွန်တော်ကိုစာရေးစရာမဖြစ်ဖြစ်အောင်စာရေးခြင်းမှတပါအချာတံပွင့်ချမှုမပြုတ်နိုင်အောင်အတင်းတွန်းဖို့ကြားရတာပါပဲခင်ဗျာ။ယုံတဲ့မြုံတဲ့ကိုနောက်ကျွန်တော်ပြောပြီးမှဆုံးဖြတ်ကြပါ။ပထမကျွန်တော်စာရေးလိုစိတ်ဘလောက်ပြင်းထန်တယ်လေဆိုတာပြောပြရစီအစာဦးတော့ဗျာအစာဦးဆုံးကြပြားခမကျွန်တော်အသက်14နှစ်သားရွာချောင်း9တောင်ပြီးမြို့ချောင်းကိုပြောင်းလာတဲ့အခါပထမဦးဆုံးနေ့မနေ့ပိုင်းနောက်ဆုံးချိန်မှာဆရာကကိုရန်ချောင်းသားတွေကိုလေးကျိုးဆက်တင်တာတွေ့ရပါတယ်နှွေရသည်ဒိန်ဒလိပြီမှုနှွေရသည်မိန်ဒလိပြီမှုစွေသားကြီးမတိမ်မွေ့နိုင်ဘူးအင်ဒရေရှင်မှုတော့အစာချီတဲ့လေးကျိုးကိုဘလတ်ပုံမှာရေးပြီးပေရင်နဲ့ပေရင်အောက်အခံကာယံဖြစ်ကြောင်းကိုပြောပြနေတယ်။အဲ့ဒီခါမှာကျွန်တော်စိတ်တည်းဘယ်နဲ့ဖြစ်တယ်မသိဘူး။ဆက်ချင်လိုက်တဲ့ကြပြားနဲ့ဗျာ။ရင်ထဲမှာဒိတ်ဒိတ်ခုံးနေတာပဲ။လူပြိုကလေးဟာသူ့ချစ်တဲ့အပြိုကလေးတွေမြင်ရသလိုခံစားမှုမျိုးပါပဲ။ဒါနဲ့ကျွန်တော်ကမနေနိုင်မထိုင်နိုင်နဲ့ကျွန်တော်ဒီမှာရှိတဲ့ကိုယ်တိုင်ကြောင့်သားတယောက်သူ့အကျန်းဆက်ကူမှာတကြောင်တကြောင်ရေးပြီးနှုတ်ကတီတိုတီတိုနဲ့နဗေထက်ရှာနေရကိုကျွန်တော်ကကိုယ်စိတ်တည်းပေါ်လာတာကိုကုပြီးရုပ်ပေးလိုက်မိပါတယ်ဗျာအဲ့ဒီကောင်ကဘာပြောကောင်းမလဲထောက်ဆိုမြင်းနဲ့ကြီးကောက်ပြီးကျွန်တော်ငယ်တည်းတိလိုက်ပါရောဗျက်ကလက်သုံးလောက်ရှိတယ်ပြေးတယ်ကြီးလားဗျာကျွန်တော်ကောင်နှံလိုက်တဲ့အတန်းတရန်းလုံးမြည်သွားပြီးကျွန်တော်ဟာမျက်ရည်ဆက်လက်နဲ့ဆေးရရှိမောင်ရတော့တယ်ဆရာအစီစီတဲ့အခါမှာဟိုကောင်ကသူကပြားဆက်နေတာနှုတ်ဆက်လို့ရုတ်တရက်အမတ်မထင်ကောက်တီးလိုက်မိတယ်လို့ပြောတယ်ဆရာဒီတော့ကျွန်တော်ကိုဟုတ်တယ်ကွကြပြာဆက်နေတော့မနှောက်ရက်ရအောင်ပြောပြီးကျွန်တော်ကိုမျက်ရည်တုပ်ချွတ်မော်ပြီးတယ်ကိုကောင်တော့ဘာပြစ်မှမပေးဘူးတော်မင်းကြပြာပြီးအောင်ဆက်ချီလို့ပြောလိုက်တယ်နောက်မှကျွန်တော်သိရတော့အဲ့ဒီမောင်ကသူ့တန်းမှာကြပြာတော်ဆုံးမှုဆရာအချစ်ဆုံးစသူကိုဗျကျွန်တော်အန်တိတ်ပြီးအားခိုက်လိုက်တယ်နောက်နေ့ကျွန်တော်လည်းကိုတန်းရောက်ပြီးရောတကြောင်လုံးမှကျွန်တော်ကကြပြာတော်ဆုံးလို့ဖြစ်သွားတယ်စေတန်းကလူရီထက်ပါကျွန်တော်ကတားနေပြီကျွန်တော်ဘေးရန်နဲ့ဆိုတဲ့ကောင်ကအဲ့ဒီနေရှုံးလို့ကျွန်တော်နဲ့အတန်းတူဒါပေမဲ့ကြံပြမှာသူဟာကျွန်တော်နောက်ကတတိယလောက်ပဲလိုက်နိုင်တော့တယ်ကိုရန်စေတန်းမှာကျောင်းသား30လောက်ရှိတဲ့နဲ့ကြံပြဆက်ချိန်45နှစ်မှာဥပမာကျွန်တော်ပြခဲ့တဲ့နွေရသည်မင်တလေးလူလေးချို့မျိုးကိုကျောင်းသား30လောက်ပဲပြအောင်ဆက်နေပါတယ်တချို့နောက်တနေ့မှာပြနိုင်ကြတယ်အဲ့ဒီပြရဲ့လူထဲမှာကျွန်တော်ဟာအမြဲတမ်းပထမဦးဆုံးဖြစ်တဲ့ပြင်တက္ကသိုလ်ရင်အဲ့ဒီ45မိနစ်ကိုအကြောင်းအရာတစ်ခုတည်းနဗေကာရမတူပဲလေးကျိုးနှစ်ပုတ်တောင်ဆက်နိုင်ခဲ့ပါတယ်ကျွန်တော်ကဗျာရီဟာအစဉ်တစ်ဖြစ်ဆရာက15မှတ်ပြီးတော့စလီမဲ့ရပါတယ်အနည်းဆုံး13မှတ်ခွဲပဲဒီထက်ကိုယ်တိုင်ရောက်မှဘယ်တော့မှမအောက်ခဲ့ပါဘူးအဲ့ဒီတော့ကကျွန်တော်ဟာကဗျာဆက်ဖို့ဘလောက်များဝါသနာပြည့်တယ်လဲဆိုဆရာကအတန်းထဲမှာဆက်ခိုင်းတာပြင်ကျွန်တော်ဟာကျွန်တော်တနေ့ကိုအနည်းဆုံးတပုတ်မှမဆက်ရရင်အိတ်မပြောပါဘူးအဲ့ဒီအချိန်မှာကျွန်တော်ဟာကြပြမျိုးစုံအောင်ဆက်တက်နေပါပြီ
ဆရာကတော့တင်ယူတိုင်းဒွေးဂျိုးဟာစားပြီးတရီဂျိုးလေးဂျိုးတီးတယ်မြတင်ပြီးတော့လေမြတ္တာသာဘောလေရတုရကံတန်ဂျိုးဇက်တီကိုကျွန်တော်ကကျွန်တော်လေ့ကျင့်ပြီးဖတ်ပါတယ်ကိုစင်ကကျွန်တော်တို့၈တန်း၉တန်း၁၀တန်းမှတင်ရတဲ့လောကသာရပြုတီးကံရှင်ကြီးမြတ္တာသာဥပုံညာမြတ္တာသာဥတုရကံပပဟိန်ပြဆက်ရည်သေးပြဆက်ဥကျင်ဥကြပြပရိသာစားတဲ့စာအုပ်တွေကိုကျွန်တော်လက်ထဲဘယ်တော့မထဘူးဝေပီးချက်နိုင်ငယ်တွေမှာအားလုံးအလွတ်ချက်ကျယ်ရင်ကော်ပီစာအုပ်မှာရေးရေးလေးပြီးရောပြန်ရောက်စာပြစ်လိုက်ကြရောအဲ့တော့ကကြပြရေးရမှာချက်ရမှာတက်ပြီးပြောသဘောဗျာတက္ကသိုလ်စာဆောင်ဒီမှာပါခဲ့တဲ့မင်းသူဝန်ဇော်ကြီးမြကီတုခင်လေးမောင်လူရဲ့ကြပြတွေအချို့ဝက်အခုတောင်ကျွန်တော်ရနေပါသေးတယ်အဲ့တော့ကကျွန်တော်ကတကုံမဂဇင်းသူရိယမဂ္ဂဒင်းနေထဲမှာပါတဲ့ဝတ္ထုတွေအခြားလုံးချင်းဝတ္ထုတွေကိုဖတ်ခဲ့ပါတယ်။သို့တော်လည်းဝတ္ထုရေးဖို့စိတ်ကူးမထည့်သေးပါဘူး။ကြပြဦးပဲစိတ်ဝင်စားတယ်။ကြပြနဗီကယန်နဲ့ရေးရမယ့်စာမျိုးတို့အပျော်တက်တက်ရေးခဲ့ပါတယ်။ဥပမာတကုံမဂ္ဂဒင်းနဲ့မှာပါတဲ့တကုံနတ်ရှင်စာရဲ့တကုံမဂ္ဂဒင်းနဲ့မှာပါတဲ့တကုံနတ်ရှင်စာနဲ့ပါနောက်ရဲ့ယုတ်ကြီးစဉ်တို့ဟာမျိုးတကုံနဲ့ရှင်နဲ့ပါနောက်ဟာအတူတူပဲဆိုတာကျွန်တော်ရုပ်ကိုစာရေးဆရာဖြစ်မှသိရပါတယ်တကုံမိုင်ထဲမှာဆရာတကုံနဲ့ရှင်ရဲ့စာတွေကိုကျွန်တော်ပထမဦးဆုံးအစွဲဆုံးဖြစ်ခဲ့ပါတယ်ပြာမောင်မောင်ခိုးမင်သူရင်နဲ့ရွာမတောင်မိုးစင်လိုပြီးပြန်တော့အိုကွယ်ပြိုးမင်ကလေးတွေကစိတ်နဲ့ချင်းတဏီတော်မှာတော့ငပီဘောတဲ့နေချောထမင်ရီရီဆိုလို့စိန်ရွှေကိုပြုမမတ်ပါဘူးအိနရီငကုအချက်ကိုဖုံးဝက်လို့ငိုဒီလေးကျိုးကတပုတ်တည်းမဟုတ်ဘူးခမဆရာတကုံနဲ့ရှင်နဲ့ဆရာပါနောက်ရဲ့အဘော်တွေကိုကျွန်တော်အခုရနေသေးတာတွေကဆရာကျေးဇူးထုတ်ဖော်တဲ့နေနဲ့တခုစီညွှတ်ပြတာပါအာလူကျော်အညီတဝဲရင်နဲ့ငါမှုပြီးတော့အတီးဆဲမိလိုက်ဟိတ်ဒီငနေ့ရလဲတောက်လက်ကွာနောက်တစ်ခါအဖြစ်ဝီစကီတစ်လုံးဝီစားတာကေတနာရှင်းရမယ်လို့ဒီနားမှာဖြစ်ပွားနေတော့ဒီမလီရွာသာပြခါတပလင်ဖွင့်ဟေးအုံဒီတူနေနဲ့တော့အစမ်းချောင်းနေမဟုတ်လားအေးဒါဘာဖြစ်တဲ့လုံးစနေရောရဖုံကြီးလူထွက်မှုညံပြောင်းတကွအဲ့ဒီနဗေမျိုးနဲ့လေးရိုးကြပြားတွေဟာဆရာငကုံနဲ့ရှင်ရဲ့ဇက်အိမ်ဆရာပါနောက်ရဲ့ရုပ်ကြီးစဉ်တို့ဟာထဲမှာသူ့နေရာနဲ့သူပါတာတွေဖြစ်ပါတယ်ကျွန်တော်ဟာကိုတန်းစေတန်းမှာအဲ့ဒီနီးမျိုးကြပြနေပြီနဲ့စာရေးခဲ့ပါတယ်ရေးပြီးဘယ်တဲ့ကိုပို့တယ်လဲလို့မေးချင်အောင်မေးနိုင်ကြပါလိမ့်မယ်အဲ့ဒီတော့ကကျွန်တော်ရေးတာဘယ်မို့မှပို့ဖို့မရွေးပါဘူးပို့ရကောင်းမှလည်းမသိပါဘူးကိုဟာကိုဖတ်ကျင်နဲ့တခါတည်းရမိတ်ဆွေငွေချင်းတွေချုပ်ပြီးဖတ်ခိုင်းဒါပါပဲကျွန်တော်နေတာကပေါင်းတယ်မျိုးကဥပဝေချောင်းကျွန်တော်တို့မြန်မာသာဆရာတော်ဟာကြပြကြောပေါ့ပေါင်းတယ်မြို့ပေါ်မှာရတုဩဘာတွေရေးတဲ့နေရာမှာနံပါတ်1ဂျပန်ခေတ်ကကွန်လွန်ရှားပြီးဗကြီးဦးစန်းတွင်ယူဝဒီမာလာဦးသိန်းတို့ယူဝဒီမာလာသိန်းတို့ဟာကျွန်တော်နဲ့တကြောင်နဲ့ထွက်တယ်ပေါ့ကျွန်တော်ကဗကြီးစန်းတွင်ထက်နှစ်တန်းကြီးတယ်ဗကြီးစန်းတွင်ကမာလာသိန်းထက်နှစ်နှစ်နှစ်တန်းကြီးပါလိမ့်မယ်ကျွန်တော်ကအေးကဆယ်တန်းအောင်ပြီးကြည်မြင်နိုင်ဆရာဖြစ်တဲ့ကြောင့်ရောက်တည်တိကြပြားရီစက်တုံးပါပဲအဲ့ခါမှာဆရာလောင်းပြီးပြီးမြေယူနဲ့ဗလက်ဘုတ်ကန်ရတော့ကျောင်းသားကျောင်းသူချင်း၎င်းဆရာကို၎င်းစောင့်ကြည့်ချိန်ချင်းဗလက်ဘုတ်မှာလက်တန်းရေးလေးရှိပါတယ်ကျွန်တော်အခုတိုင်မမိသေးတာလေးတစ်ခုကတဏီသောခါနက်နက်မာဝေတာယာပြီးသောချိန်ကာလ၌ရှင်ပြရှင်ပြီးကျွန်ုပ်တည်လင်ဧည့်သည်ဖြစ်နေအခါတင်၍အခွင့်ကြိုက်ချိန်သူဤအိမ်သို့တကြိမ်တစ်ခေါက်အလေရောက်၏အိမ်ဘအဝဥဘုမြဥနာမထင်ရှားတွေ့မြင်ညာ၍ဝင်းသွားခေရာဆရာဘုဥမျက်နှာချူနှင့်အလိုကျင်မောင်းမင်းတကောင်နှင့်ရောင်ရောင်ချာချာရောက်လာသလားစကားအတန်ဝန်းသာဟနှင့်ထိုင်ရနေရပြီးတော့ဤနောက်ပြီးခဏမကြာလခင်လာဟတပိတ်ငှချံကြည့်ဟုလှဲ့လေကပြနောက်ဖေးကြလင်စံလအတွင်နှာမောင်းရှင်နှင့်ကျက်စင်အများတွေ့မြင်ညသောကျွန်ကားလွန်စွာလိုချင်ပါသည်ဆရာကြီးရဲ့ခက်ငင်ငယ်များရှိသလားဟုစကားဆောင်လင်သူကအမြန်ကျွန့်အကြံကိုသ
ိဟံပုံနဲ့တစုံတမိတ်အစိတ်30ရောင်းရတယ်ဟုတဲတဲဝိုက်ဝိုက်ဓာတ်ရိုက်မဟုတ်ပြောဖို့ထုံမကျွန်ုပ်မျက်လုံးပြူတော်သည်ကကျင်းပေါင်းမှာကျွန်တော်ဤမူလနာမည်ဖြစ်ပါသည်ဥပ္ပုမမှာကျွန်တော်တို့ဆရာဖြစ်တဲ့ညောင်းကဆရာဖြစ်ပါသည်။တွေ့မှာကြိုကုန်းတွင်ဖြစ်ပါသည်။တနေ့နေ့၌ကျွန်တော်သူရင်ရောက်သွားပြီးနှစ်ယောက်သူလူကေယထာနဲ့ကျောင်းသူလာခဲ့ကြကရောက်ရင်းကျွန်တော်ဒီအထက်ပါကပြကိုဗလက်ဘုတ်တွင်ရေးထား၏။ဆရာကြီးသည်သူ့အချိန်ကြာ၍အတန်းနှင့်ဝင်လာကောင်းဗလက်ဘုတ်ကစာဖတ်ပြီးရေမောလီရဲ့ကျွန်တော်ပခုံးလာဖတ်ကငါတပည့်ဒါလောက်လိုချင်ပေးရတာပေါ့ကွာ။ညနေတော့လိုက်ခဲ့ဆရာကြီးဥပုမြမှာခရိယံဖြစ်၍သူ့ခြံဝန်းကျင်ကြီးတွေတွင်ဥကျက်မျိုးနှင့်ကျက်စင်များကိုမွေးမြူရောင်းချပါသည်သူသည်ရှိရခင်ကသာသနာပြုကြောင်းတစ်ကြောင်းကအင်္ဂလိပ်ကျောင်းဆရာဖြစ်ခဲ့ပါသည်ကျွန်တော်အားငါတပည့်ကမြမသာကဗျာလင်္ကာမှာတဲတော်တွေကွအင်္ဂလိပ်စာပါတက်အောင်သင်ုံးကွဒါမှခုခေတ်ကပညာစုံနေကျွန်တော်ကိုတချိန်မကတိုက်တွန်းခဲ့ပါသည်ကျွန်တော်ဒီရန်ကုန်မြို့ရောက်မှာအင်္ဂလိပ်စာမသက်သည့်အတွက်အားငယ်စရာရှက်စရာများကြုံတွေ့ရပါသည်တနေ့တစ်နေ့ကျွန်တော်လမ်းလျှောက်သွားစဉ်မျက်နှာပြူတယောက်ဟာလမ်းမှာရပ်ပြီးကျွန်တော်ကိုမေးသည်သူစကားနားမလဲတော့လဲကျွန်တော်ကိုတစုံတစ်ခုမေးမှန်းတော့သိသည်ထို့ကြောင့်ကျွန်တော်ကမသိဘူးသောအထိပယ်နဲ့ I know I know ဆိုကာခေါင်းရံပြပါသည်ရေး၌ထုံမျက်နှာပြူကကျွန်တော်ကြည့်ပုံမှာမချီမငန်ရှိလာသည်ထို့ကြောင့်ကျွန်တော်ဒီအင်္ဂလိပ်စာတက်သောမိတ်ဆွေတယောက်အားအကျိုးကြောင်းပြောပြီးမိချီအားထို့လူသည်အားရပါရရင်မလို့ရဲ့မိဟာကကျွန်တော်သိနေကျွန်တော်သိနေပြောပြီးခေါင်းရံပြနေရဘူးကွာတော်ရဲ့ဒေသကြီးကျွန်တော်မိဘများမြန်မာသူတို့သားသည်မြန်မာဆယ်တန်းအောင်၍ကျောင်းဆရာဖြစ်ပြီးဆိုပါကလေတဲ့နွားနဲ့ဖက်မယုံရတော့၍တော်လာကြည့်ပြီးဟုယူဆသူများဖြစ်ပါသည်သို့တော်ကျွန်တော်ဒီဆရာဖြစ်အောင်ပြီးသည့်၌အိမ်တို့မပြောင်းတော့ဘဲရန်ကုန်ရှိဦးလေးတယောက်၏၌ခိုကတ်ကအင်္ဂလိပ်စာအလွတ်ပညာသင်ကျောင်းတစ်ခုမှနေလိုက်တော့သည်ပထမ၌ကျွန်တော်မိဘကငြင်းဆိုသေးသည်ဘယ်မှာအလုပ်ရနိုင်ပြီပြန်ခဲ့ပါဟုခေါ်၏ကျွန်တော်ကတင်းခံ၍နောက်ဦးလေးရပါတူမေမမကျင်နဲ့တနက်နေ့ပင်ဇရိတ်ပုသဖြင့်ဦးလေးအိမ်မှကျောင်းပေါ်သာသို့ပြောင်းခဲ့ရ၏ရင်းကာလ၌ကျွန်တော်တက်မှ20ပတ်လေတောသားမျိုး၍လူဝါဝကသာအိမ်ကပိုသည်မြငွေမလောက်ပဲရှိခဲ့လေ၏တို့နေ1940ပြည်နှစ်တွင်သူရိယမဂဇင်းတစ်စောင်၌ဝိထုပြိုင်ပွဲအရွေးခင်ရလည်း15ချက်ပထမတစ်ကြိမ်ဟာတာဝိထုဒုတိယကြိမ်စုံတော်ဝိထုတတိယကြိမ်စွန်သား၍ကြည်ပွားချမ်းသာခြင်းဝိထုအေးကြောညောင်းမြင်လင်ဟာငါဖို့တလ15ချက်တော့ရတော့မှာပဲဟုကျင်းဒီဘုတ်တစ်ခါဤဝိထုသုံးမျိုးကိုတပုတ်ပြီးတပုတ်ဇက်တိုက်ကြီးကသူရိယမဂဇင်းတိုက်သို့ပို့လိုက်လေ၏ဤနေရာ၌ပြောအောင်မည်ကျွန်တော်ဖို့ရှိရခင်ကသကိဖြစ်ဖြစ်ဝိထုတကားမှမရေးခဲ့ဘူးတာမှန်ပါသည်သို့တော်ကျွန်တော်ဒီလသင်ထက်သောမဂဇင်းဝိထုတွေဖျာ၌ငါလဲသူတို့လောက်တော့ရေးရင်ဖြစ်မှာပေါ့ဆိုသောစိတ်ကအမြဲတမ်းဖြစ်ပေါ်၏ဒါကြောင့်ဒါဖြင့်ဘာကြောင့်မရေးသည်။ရင်းကာလ၌ကျွန်တော်နားလေသည်မှာစာအုပ်ထုတ်သူနှင့်စာရေးသူတို့သည်သူ့လူနှင့်သူရှိနေကြ၏နဘေးလူကိုအဝင်ခံလိုက်မည်မဟုတ်ဟုအောင်းမိခဲ့၏ယခုဒုရိယတိုက်ကဖိတ်ခေါ်တော့မှကျွန်တော်မှလည်းငွေစာနေရနဲ့အစင်သေး၍ကောက်ကာငင်းကရေးလိုက်ခြင်းဖြစ်တော့၏ရေးလိုက်တမှဒုရိယတိုက်ကဖူးစကဲမျက်နှာနဲ့စင်မျက်နှာမှ16မျက်နှာတည်သာဟုကန့်သက်ထားသည်ကိုကျွန်တော်ဝိတုတွေကမျက်နှာအစိတ်ကြောသောသဖြင့်16မျက်နှာဖြစ်အောင်လက်ရည်တိတိကလေးနဲ့ပြန်ပြန်ရေးလိုက်ရတာကအမောထိုသုံးမုတ်တွင်စုံသားဝိတုကလက်တွေသုံးဖြစ်နေ၍စာမျက်နှာ40ကြောသွားပါ၏ဤနေရာ၌တကားမှမရေးဘူးပါပဲလေရှင်းသူလွယ်ကူသာပဲကြောင့်ရေးနိုင်ပါသည်ဖြစ်ရလေကျွန်တော်ဒီမရေးတော့လဲအကြောင်းအရာတစ်ခုခုကိုအခြေခံ၍ဇလန်းဇက်ဤဖွဲ့ကစိတ်ကူးရင်းနေတဲ့ဒီမှာကျွန်တော်ဝိရသည်ကပါတော်ညီဟုဆိုရပါမည်ဥပမာရှေးရခင်ကသူရိယတိတ်သူအပြားဖြက်စီနာမည်နဲ့ပြိုင်ပွဲဝင်ခဲ့၍ကန့်သက်တာတဲ့ရှေးလျားသည်ညဉ့်ညမ်းသည်ဟုဆို၍ပြန်ပို့ခြင်းခံရကောင်းယခုစစ်ပြီးခေတ်၌ Brandy Dublin အမည်နဲ့ထွက်လာသောဝိထုကိုကြည်ပါ၎င်း၏ခြေခံမှာခုနဖော်ပြခဲ့သောကျွန်တော်အင်္ဂလိပ်စာသင်ရန်ခိတ္တသွားရောက်ကူးကန့်နေခဲ့သည့်ဦးလေးအိမ်တွင်ဖြစ်ပါသည်ထိုအိမ်၌ကျွန်တော်သည်
ဦးလေးမိမဘက်ကတူမအေဗီယန်ကျောင်းသူတွေကိုခေါ်ရဦးလေးရောက်ခမနှကမ်းမွေးစုတ်ဖွားဤသည်မျက်မှန်တော်ရှလိ၍သူမြေးမနှင့်ကျွန်တော်မတန်တော်သားကလူဘွားဟွာလို့အခုမှအင်္ဂလိပ်စာကိုခွေးကြီးမှလက်ပြီးတင်တယ်လို့တင်ရတဲ့ကောင်းကငါမင်းနဲ့မြန်ရရဆဆခွေးကိုစော့ထည့်လိုက်တဲ့ဖြစ်ကျွန်တော်မှအကြီးမလားဖြစ်ခဲ့ရပါသည်ထို့ကြောင့်ကျွန်တော်သူ့ကိုအကြီးကျယ်ဒေါ်ပါသည်သို့တော်လူအဖြစ်ဘယ်တတ်နိုင်တော့သည်စိတ်ထဲကသာသူ့နှကမ်းမွေးကြီးကြည့်ကြည့်ပြီးတော့ဒါကြီးကဒီလိုရည်လိုဖြစ်ရင်ကောင်းမှာပဲဟုစိတ်ကူးရင်စက်အိမ်ဖွဲကကလေသာချီခဲ့ခြင်းဖြစ်ပါသည်သူကကျွန်တော်မြင်းမြနှိမ့်ဆက်ပြစ်လိုက်တယ်နိမိတ်ဆွေ brand new ဝတ္ထုကိုဖတ်ဖို့ကတည်ပြီမိအဖျားပြည့်စေမူလဝတ္ထုဖတ်ရရင်ဒါတော့ဘေးကလိမ့်မလဲဗျာကတိကတက်ညတိညပတ်တွေလည်းပါလိုက်တယ်ကိုတော့ကလူငယ်စိတ်ကိုဗျာဒါကြောင့်လေသူရိယကပေးလိုက်တာအဲ့ဒီဒါဆရာဇဝနာပေါ့ခင်ဗျာအခုနောက်မှတည်ရတာအေးစုံတော်နဲ့စုံစားကြည်ွားခြင်းဝတ္ထုနှစ်ပုဒ်တော့ဒုတိယကဘာစစ်မီနီးလာ၍သူရိယမကတိထုတ်ရန်ဆက်ကူမရတော့တဲ့ဖြစ်ပြန်ပွဲကိုဖြတ်တင်ကောင်ကျွန်တော်အိမ်သူပြန်ပို့လိုက်ပါ၏ကျွန်တော်မကျင်တဲ့ချင်းနောက်စစ်ဖြစ်ဂျပန်ခေရောက်ကျွန်တော်အိမ်တော်ကြမြင်းလေသမားဘွားရောက်လက်ဖေးရိုင်းတဲဖဲတိုင်ခန်းစားအိုးကျွန်တော်ဘယ်ချီပဲရောက်ရောက်လီကျွန်တော်တွင်စာပေစိတ်ကတော့မကုန်ခန်းသူရိယကပြန်ပို့လိုက်တော့ဝတ္ထုကလေးသုံးဖို့ကိုကိုနဲ့မကွာထားကောင်အချိန်ရာတိုင်းပြန်ဖက်အထက်ထက်ပြင်းကြီးစေကူပေါက်တိုင်းဖြည့်ထက်နောက်စပီးခရောက်ရေကျွန်တော်ကုံသေးဘွားနဲ့အထက်မြမပီတခွင်ပြဲပြဲစင်ခဲ့စဉ်ကလည်းထိုဝတ္ထုကလေးသုံးပုတ်သည်ကျွန်တော်နဲ့အတူပါခဲ့ပါသေးသည်ဘာတိပဲနဲ့သွားလျာတဲဆောင်နေသည်ဟုကကျွန်တော်ကကျွန်တော်ပင်မစင်စားခင်မိပါယခုတွေ့ကြည့်တော့ကျွန်တော်တွင်ရှိသည်မြပစ္စည်းအင်အားအားလုံး၌သူတို့ကိုအခင်တွေဆုံးဖြစ်သောကြောင့်ဟုယူဆစရာဖြစ်နေပါသည်တနေ့ကျွန်တော်ဘဝဒုံတက်မှုသည်သူတို့ကိုအရင်ပြရမည်ဖြစ်သောကြောင့်ကျွန်တော်သတိမထားမိတော့လေကျွန်တော်အတွင်းစိတ်ကစောင့်ရက်နေသည်ဟုဆိုကောင်းဆိုရပါမည်ကျွန်တော်ယခုကဲ့သို့စာရေးဆရာဘဝနှင့်အသက်မွေးမှုဖြစ်လာရန်ကိုကျွန်တော်မိုင်မဲမှုတွေကများစွာပို့ပေးခဲ့သည်ဟုဆိုရပါမည်တိပါမိတ်ဆွေစစ်ပေးခဲ့၌ကျွန်တော်တွင်ဂျပန်အပြင်ရုပ်ရုပ်ရရကတစ်တွေတွတ်တွေတစ်တွေတွတ်တွေတဲဆောင်ထားလိုက်သောအိမ်မိုင်တစ်လုံးနဲ့မြင်းနဲ့တစည်းရှိပါသည်ဒါကိုကျွန်တော်ကမြင်းနဲ့သမားဘွားရွရွမနေလိုက်တော့ပဲအင်္ဂလိပ်တို့မြင်းမွဲဖွင့်သည်၌သွား၍လူလေလွတ်ပြစ်လိုက်၏ရှိသည်မြဖြူကားပြားကကြက်သည်၌ကြီးစွာသောနောင်တရ၏သို့သောထိုနောင်တကကျွန်တော်အောင်စားစရာနေစရာမပြည့်သဖြင့်ဇရိတ်ချီကောင်ကလေးနှစ်ယောက်နဲ့မင်းအားခေါ်ပြီးမွေးရထန်ဒီပြန်ပြေးရတော့၏မွေးတဖာကင်ကโอ้งาตามีเมียเมียชายอยู่ปีมีวันเมียจ้องไล่ตาอะกูรออี้มะละโลเปลี่ยนออกลาแกปีโกเกดีโลซุเปลี่ยนเนาะเลพากินีเนี่ยตะเนตะหลอกจี้ชูยะเปลี่ยนเนาะบ่ฮะตะเนตะหลอกจี้ชูยะเปลี่ยนน่ะป้อกว่าซุปีงวยเงินนี้เมียไปโลอากูยะเมตะดิเดียวเนี่ยเสร็จตวยไปโลจนฮออะแทบะมาปีมาสั่นกုံเตยี้เดียวผิดปาเกยอลาฮะอยู่เยอะสาก็ตอตอกลีหันมาดีเยသို့သောခွေယူကောင်းသာတမွတ်တယ်ပဲ1946ခုနှစ်အောက်တိုဘာလမှာစံတွေတတောင်းကျော်ဘူးနဲ့မန္တလေးကနေပြီးအထက်ကတာကိုထွက်ခွာသွားလိုက်တာ1949ခုနှစ်မေလမှာအင်းကလူလူခေါ်လို့ပြောင်းတော့ကျွန်တော်အိမ်ထဲမှာပဲပတ်စံစုပဲစီကလေး20နဲ့မယငယ်တယောက်ပဲပါလာပါလေခင်ဗျာဒါတောင်တခါတည်းမဟုတ်ဘူးမယငယ်ကနောက်တည့်ရကျော်မှာခင်ဗျာအဖြစ်ကဒီလိုပါလေမယငယ်တော့အိမ်မှာကိုမယားရှိနေတာဘယ်တခါလဲခေါ်သွားဝင်မလဲဗျခင်ဗျားတို့လူပေါ့ဒါနဲ့ကျွန်တော်ကပေါင်းတယ်မျိုးက15မိုင်กว่าတဲ့ဇီကုံမျိုးကကျွန်တော်ဆွေမျိုးအိမ်မှာထားခဲ့တယ်နေဒီမှာခဏနေဦးပေါ့ငါဟိုမှာကြည့်စီစဉ်ဦးမယ်ပေါ့ဆိုပြီးကျွန်တော်ကတယောက်တည်းမြို့ရွှေတည်ပြန်ခဲ့ပြီးစက်တထေးဥမောင်ကြီးကွယ်လွန်သူမြမလဲတင်းစားတိုက်ပိုင်ရှင်စက်တထေးဥမောင်ကြီးကိုရောအဖေကိုရောကျွန်တော်မြည်တို့မြည်ပုံဆုံးရှုံးခဲ့ကြအောင်ဟုတ်ချစ်ပန်းနှကန်ဝတ္ထုထဲမှာပါတယ်တိုင်းပေါ့ဗျာရှင်းပြတော့အမေလူကြီးနှစ်ယောက်ကကျွန်တော်တောင်တနာကြသေးဗျာအေးပေါ့ကွာပစ္စည်းဆိုတာသင်ခိုင်းရပဲမသိမပြောက်ဖဲပြန်ရောက်တာပဲတော်လာပြီဘာရင်ညာရင်နဲ့ကျင်းနဲ့နေကြသဗျာဒါပေမဲ့နောက်တနေ့ညနေနေဝင်စီသာအလွန်သာယာနေတဲ့ချိန်ကွဲကွာနေတာကြားလာပြီဖြစ်တဲ့ကျွန်တော်သားနဲ့မယားနဲ့
အဖေနဲ့ညီမအမတွေနဲ့ជីជីနူနူထွေရလေးပါပြောဆိုနေကြတော့ဘယုံဆိုအိမ်မဝကျွန်တော်မင်းငယ်ရောက်လာဟာကျွန်တော်မျက်စိတွေပြာကလေးဖြစ်သွားပြီးရင်ထဲမှာအလုံးကြီးတက်ဆုယူတီရဲ့ငါဟာဟုတ်မှာဟုတ်ပါမလားအိမ်မက်များလားအောင်မိမိအီတွင်ကျွန်တော်မဟာဝါကကိုကျင်မောင်းလို့လှန့်ခေါ်လိုက်ကျွန်တော်အိမ်မောင်းကခုန်ချအစင်းကမင်းမလက်ဆွဲပြီးအိမ်ဝင်းနဲ့ပြန်ထွက်ကျွန်တော်ကတားလိုက်ခေါ်တဲ့ကိုဘုံငွေအိမ်သွားကိုဘုံငွေကိုအဖေသွားရှင်ခိုင်းကျွန်တော်မှာကတုံကရင်ကြီးနဲ့ဒေါသကလည်းထွက်ရင်ထဲမှာလည်းအလုံးကြီးစုဟင်းနေမကြောင့်ခုချက်ရင်ကြီးငါ့အရောက်လိုက်လာခဲ့ရတယ်ပြီးတော့အဖြစ်ကဒီလိုပါလေဇီကုံမျိုးရှိဆွေမျိုးတော်များကကျွန်တော်မင်းငယ်ကိုသူတို့လက်ခံမထားဝင်ဘူးနောက်လူကြီးတွေကပြောစရာဖြစ်မယ်ဒါကြောင့်ညီအညီလိုက်သွားပါကျွန်မဘယ်လိုသွားမလဲဆိုတော့တည်တည်ချာချာကျွန်တော်ရင်ညှို့လိုက်တယ်လေသူတို့အပြစ်လို့ကျွန်တော်မှာတော့တသက်မှတစ်ခါကြုံမတာပုံစိတ်တဲ့ကြောက်ပေါက်ကြီးဦးမောင်ကြီးကချက်ချင်းဒေါပွားရွာနဲ့မြို့သုံးမိုင်လောက်ကိုတထည့်အများဆုံးသွားတိုက်မဲ့လူကလည်းအသင့်စောင့်နေရကိုဒီကောင်ငါဟိုတုန်းကသူပြောတဲ့အတိုင်းရိုးရိုးသားသားဆုံးရှုံးခဲ့တာမလို့အခုတော့မရေငယ်ကြောင့်ကုန်ခဲ့တာကိုကဲစီးကြီးစည်ရင်တွက်စမ်းသူ့ဘော်ဘလောက်ငွေကျူးသလဲအကျန်းအတွက်9000ကျော်6000ကဲကောင်းပြီအလွဲသုံးသားမှုနဲ့တရားစွဲကျွန်တော်အဖေကလည်းဝီလီဝီလင်းကျွန်တော်တို့ညာရိုက်တဲ့ကိုဘုံငွေရောက်လာပြီးငွေလေးတရားပြစ်ပေးရွေးကဲငါသားအိမ်ကငါချွေးမနဲ့ငါမိတော့ငါတောင်းဝင်ပေးထားမင်းမြင်ငင်းနေမင်းလွရကျွေရသွားပြီတော့နင်းသက်တခါလို့ငါသက်ဆယ်ကလို့ဆိုတဲ့သဘောမျိုးမောင်းထုတ်လိုက်တယ်ကျွန်တော်တို့တော့ရဒေသမှာမရေငယ်ယူတယ်ဆိုတာဟာဆွေကုံမျိုးကုံပြောင်းအင်မတန်စုဟားတဲ့အပြစ်ကြီးဟိုဗျာကဲပါကလူတူတူနဲ့ကျွန်တော်ဝရင်ပြီးဖြစ်ချေကြပြီစင်စစ်တော်လဲကျွန်တော်ငွေကြီးကုန်ရတာဒီမိမနဲ့ဘာမှမတက်ဆိုင်ပါအမှန်ကိုဆိုရတော့တချို့ကတော့ကုတန်ရင်ဆုံးရှုံးလို့ပါလင်းကတောင်လောက်ကတော့ပူကတောင်ပြေလို့ဖြစ်ပါသည်ဤမြဆုံးရှုံးရအောင်ထိုသင်ကကတာပူကဝိုင်းချောင်းကိုပြောရအောင်မီ9ယောက်ကစားသည်10ချက်ဂိုင်တောင်းလောင်းကြီးမှာစိုက်ဘက်တင်တစ်ဖက်9ချက်တောင်းကြီး9ချက်တုတ်9ချက်စိုက်ဘက်တင်ကကိုမတောင်းရင်အချက်ကျန်အနေများနဲ့အရှုံးနိုင်ဖြစ်သည်အကယ်၍ကိုဖေးမကောင်းခဲ့တော့တလက်တလက်လင်းငွေ20-20ကုန်သည်ဒုံနဲ့ဂိုင်တောင်းကိုအကြီးကျယ်ထိန်းကစားကြသည်ဖြစ်၍တခါတည်းရန်တုတ်မှာနေကူး၍4-5000ပင်ဖြစ်နေတတ်၏ကစားသူများမှာထမင်းစားသပွဲဝိုင်းနေသမားထိုင်သောကလထိုင်မျိုးနှင့်အနားတွင်အနှိမ့်သင်ထား၍ရက်ဆက်ထိုင်ကစားကြ၏ဒီဘွေးမျိုးမှာကျွန်တော်ကပတ်စံကိုမမှုပါတောက်ပြီးဆက်ရအောင်မလဲဟုသောစတိုင်ကြီးနဲ့ကစားခဲ့ဤကဲအကြောင်းများပြန်ပြောင်းပြောလိုက်ရကျွန်တော်ဖေနဲ့ဥမောင်ကြီးညီများလောက်တော့ပွားလိုက်ကြမိနီထို့ကြောင့်ကျွန်တော်ဒီဘားမြမဖွင့်ရတော့ပဲမက်ရွှေသားကိုခေါ်ကမန်းရွှေဌာနီတို့တုတ်ချီတင်ခဲ့တော့သည်မက်ရွှေသားသည်အတူနီဤမက်ရွှေသားရဲ့အမျိုးမျိုးကိုဖော်ပြနေကငွေရှင်ကြီးရှင်ဥမောင်ကြီးနဲ့ကျွန်တော်ဝေးသဖခင်ကြီးကိုမဆူထားနဲ့မိတ်ဆွေပင်ရင်ရုတ်တဲ့တော့ကျွန်တော်ကိုဒေါဖောင်းပေးမိထိုသူမကအချမ်းမဟုတ်ကတာမျိုးကကျွန်တော်ကောက်ရခဲ့သည့်မိမပြက်ကလေးပဲဒီသို့တော်မိတ်ဆွေသည်ကျွန်တော်ရေးခဲ့သောချက်ပန်းနှခိုင်လုံးချင်းဝိထုကိုဖတ်ဖို့ပါကပတ်ဝန်းကျင်အချိန်ရထိုကလေးမှာကလေးပြက်စည်းရုံကိုသိရှိရပြီးသူမအားအတနာဖို့ကကျွန်တော်ကိုပင်ကေတင်ရှင်ကြီးဖြစ်နေချီကျူကောင်းချီကျူဝင်မိရင်း၌မိတဲ့ချက်ပန်းနှခိုင်ဝိထုတုံးကဒီကောင်မလေးကိုကတာမြို့မှာပဲထားခဲ့ရပြီးတိုင်ရိုတင်မော်ဒီကတာမြို့မြေကမ်းချင်မှာဝေးတစ်ထက်ဝေးခဲ့ပြီတကားလို့အဆုံးတက်ထားပါကလားလို့မေးချင်ကြပါမည်။တမ္မာသည်ကျွန်တော်မိုင်လုံးကြီးလာပုံကိုဆက်လက်မခေါ်ပြခြင်းလို့ဤမြနဲ့ဝိထုအဆုံးတက်ပြစ်လိုက်ပါသည်။စေစစ်တော့ဘယ်ဟုံးအောင်မှာတော့နောက်ဆက်တွဲရှိပါသေး၏။ထိုနည်းနဲ့ကတာမတင်မော်ထက်ခရွေသူခွဲရရှာတဲညာတဲမြညာဖြစ်နေထားခဲ့ရတာလေတကယ်စစ်မှန်ဖြစ်ပါသည်သို့တော့နောက်ဆက်တွဲဖမ်းလာပုံကအပြက်မှာကလေးဘွားမှကျွန်တော်လက်ထဲရောက်တော့အကောင်းဖျား၍ယခုတပံကျွန်တော်ကသွန်ပြရတော့သူ့မှာဒုံရင်ပြန်ရတော်မူဖျားကကျွန်တော်မှာမိမိတန်ရုံးတဲ့ညီကဲ့သူလေးတွေရက်တက်ပွေးကနှလုံးသားတဒိန်ဒိန်ခုန်၍တင်မောဘော်တွင်ကနာမငိပါလာခဲ့သည်အင်းရွာသို့တင်မောဆိုက်လက်တော်ကတာကအသီးမိတ်စီတူကြတာပြီးကျွန်တော်အားထုံမင်းကလေးကြောင့်မိပါသည်ကျွန်တော်ကရိုးသားစွာမချစ်တင်ခဲ့တဲ့အတန်နဲ့
အချစ်အဖြစ်မှန်ကိုပြောပြတော့ခါထိုးလို့ဒီကျွန်တော်ဤမျက်နှာရည်မျက်နှာကြီးကိုမှမထောက်ထားပဲသူကဝမ်းသာအာရနဲ့ဟင်ဒီလိုဖြစ်ကျုပ်တို့ဒီကောင်မကလေးပြန်စားရအောင်မတော့မောဟင်ဒီလိုဖြစ်ကျုပ်တို့ဒီကောင်မလေးပြန်စားရအောင်တော့မှာပေါ့ခမရကြောင့်ကျုပ်တို့ငတ်ခင်တာကြောက်ပြီဗျာရုပ်တည်းရဲ့ကျွန်တော်ဘဲလက်ဒီသူ့ဤရှက်အင်းကြီးလေပင်ကိုဆွဲမိလိမ့်ပြီလက်သေးပြင်းနဲ့လာခဲ့သောညာလက်ကိုကကျွန်တော်နီးရှိကိုဘုံငွေကျွန်တော်လိုက်ခေါ်သူကဖမ်းလိုက်နိုင်ပြီသားထို့နောက်ကျွန်တော်ဘာမှမပြောတော့ဘဲအိယာတဲ့ပြစ်လေပြီးဝမ်းရမောက်ပြလိုက်ရတော့သည်စင်းစစ်တော်ထို့သူသာမဟုတ်ဤမာဘက်လိုက်စားသောကာလာဒါတိုင်းပင်ကျွန်တော်အပြန်ကိုစောင့်နေကြသည်ငါမခေါ်မိခဲ့တာမှသည်ကျွန်တော်ဒီချက်ချင်းပင်တင်းမော့ဘဝခုံစင်းကမော်တော်တစ်စင်းငါပြီကတာမျိုးကိုစံတက်ခြင်းသည်ဘယ်နေကျွန်တော်6လကျော်ပေါင်းလာတဲ့မယားခမသို့တော်ဤချိန်၌အိတ်ထဲရှိဝင်မှာကျွန်တော်နဲ့ကိုဘုံငွေနှစ်ယောက်အတွက်ပင်မန္တလေးယောက်ကပေါင်းတယ်ပြန်ဖို့ပင်တစုံတစ်ယောက်စီကချီးငားရအောင်ပြီတင်မောဘော်ထမင်းဝဲစားသွားရအောင်မှနဲ့နှစ်ရက်စာနှစ်ယောက်အတွက်ငွေ20မြတာရှိပါသည်သို့တော်ကျွန်တော်အားကျွန်တော်မိုက်လုံးကိုဥဆောင်ဖို့အကြောင်းအရာတွေကဖန်တီးပေးလာပြန်၏ထိုနေ့တင်မောညာရင်ထီးရမြို့သို့စိုက်ကပ်သောအခါတွင်အိယာရဲတလိမ့်လိမ့်တခွေခွေနေသောကျွန်တော်ဤသို့ကတာ၌အတူတကွပိုကာဓာတ်မှုသူများရောက်လာကဟာဟောဒီမှာတအိမ်လုံးနေရာနဲ့အစင်းစင်းပဲကဲလာကုံသေးကြီးထကျွန်တော်ကိုသူတို့ကကုံသေးကြီးခေါ်ကြသည်ပြက်ချော်သည်မဟုတ်လေးသားကခေါ်ကြခြင်းဖြစ်သည်ထိုမြင့်ညာရက်တွင်တရုတ်ကိုလောပန်ဗမာကိုကုံသေးကြီးမန္တလေးတွင်ပွဲသားကြီးခေါ်တကယ်သို့ပင်ဂုံတင်ကြခြင်းဖြစ်ပါသည်သူတို့သည်မန္တလေးနဲ့ကတာကိုအစုံအစံကူးကလန်ခန့်နေရသောကုံသေးများဖြစ်ကြ၍ကျွန်တော်အားငွေတောင်းချီ၍ရောင်းဝယ်ဖောက်ကားနေသောကုံသေးကြီးဟုအတိအမှတ်ပြုကြသည်ဟိုတုန်းကသူတို့မျက်မြင်ဟုတ်ခဲ့ပြီတကူယခုကျွန်တော်ဖုတ်ပြနေသည်ကိုတော့သူတို့မသိရှာကြကျွန်တော်ကအမှန်တိုင်းပတ်စံမရှိ၍မကစားနိုင်ကြောင်းပြောပြသောခါ၌သူတို့တွင်အလွန်ကောင်းသောပြေလုံးကြီးဖြစ်သောကြောင့်ကြဲလောင်းသွားရင်မောကြလျက်အောင်မလီကုံသေးရဲ့အရာဝတီမိရခန့်တို့တင်မောလန်းနေပြပြီးကျုပ်တို့ဒုက္ခရောက်ကုန်မအောင်မေသူတို့ကျွန်တော်ကိုဤမြအထင်ကြီးကြသည်ကိုကျွန်တော်လည်းယုံတော့ရင်မိကတကယ်ပါဗျမယုံဟောဒီမှာကြည့်ကြအိတ်ထဲ20လောက်ပဲရှိတယ်အိတ်ဖြဲပြကမှတကယ်သူတို့ပုံမရင်မောကြပြန်ပြီးတယောက်တော့သူကကဲဒါဖြစ်ကျုပ်ကပဲငွေနေရာထုတ်ချိမယ်ဗျာယော့သုံးချက်ယော့သုံးချက်ဝိုင်းကလေးပဲနေရာဆိုမိုးလင်းကစားနိုင်ပါတယ်တို့လူကရာနဲ့နဲ့ချက်ကျွန်တော်ဤထဲထိလိုက်ပြီရှေးရခင်ကတာတွင်နေစဉ်ကကျွန်တော်ဒီထို့လူအားငွေ900တထောင်ကိုတင်မောတစ်ခေါက်စာမကြာခဏထုတ်ချေဘူးပါသည်ယခုကျွန်တော်မြောက်တေကိုင်းလို့ဖြစ်နေပြီကသူမသိချာကျွန်တော်လည်းဤထဲငွေနေရာရောက်လာတော့ကဲဖြစ်လို့ရဖြစ်စီတော့ဟုစိန်လိုက်ပြီတော့ဤတင်မောစီရခန်းထဲဝယ်ည7နာရီဆိုင်ကစားလိုက်ကြရအောင်နက်နက်9နာရီထိကျွန်တော်တလက်မှမတောင်းဟိုလူစီကပင်နောက်ထပ်ငွေတရားယူရပြန်၏နောက်ဆုံးဒေါင်းမဲ့တောင်းတော့နက်နက်လင်းအားကြီးဝဲနှစ်လက်ဆက်ဒေါင်းလိုက်သဖြင့်ငွေ600ကျော်တုတ်ကြီးကိုစားလိုက်ရ၏ထိုလူကြွေးဆက်ပြီးကျွန်တော်လက်ထဲ300ကျော်အနိုင်ပေါ်လျက်ကကျွန်တော်စိတ်ထဲဘလို့ဖြစ်ပေါ်လာမည်ကိုအထူးဖော်ပြသာလုံးမမတင်ကျွန်တော်မျက်စိတို့မျက်နှာတက်ဆင်းသွားသောအခါတွင်မြင့်ညာဥတည်၍ဆက်လို့နေသောမော်တော်ဘူကလေးကိုမြင်သည့်၌အမြန်ပြေးသွားကဘဲထွက်မလဲမိ၏ကတာဟုကျွန်တော်လိုက်ပြစီဆိုတော့တိတော်ရာရှိမျက်နှာဖြူတယောက်ဤမော်တော်ဖြစ်၍ဘိုးကိုပြောကျွန်တော်လည်းအင်္ဂလိပ်လိုနည်းနည်းပါးပါးတော့ရွတ်တက်နေပြီဖြစ်၍ခွင့်ပန်းတော့ Okay ဒါနဲ့ကျွန်တော်တင်းမောဘောကဗျာကရာပြန်တက်ကိုဘုံဝေရငွေ90ပြီးပြီခမရမန္တလေးကစောင့်နေပါကျွန်တော်တော့မနေနိုင်တော့ဘူးဟိုကောင်မလေးပြန်ခေါ်တော့မှာပဲအေးမင်းကြည်ရတာမတက်တာဘူးကြည့်လို့လက်ကွာကျွန်တော်ဒီအိယာလေးနဲ့အဝိတ္တိအိကလိဆွဲကဂုံမောင်ပေါ်မှာကစုံဆိုင်ဆင်းခဲ့သည်အနီတို့လည်းကျွန်တော်ဒီမဟော့ညံနဲ့တကြော့ပြန်၍မက်ရွှေသားကိုခေါ်ခဲ့ခြင်းဖြစ်ပါသည်ကဲယခုပြေးကြဆိုတော့ခွေးမာသားတို့ဘဲသူကြောက်ကြမိနီဟိုရခင်ကျွန်တော်ကတာနေစဉ်ကဘုဒ္ဓဝင်းနဲ့အတူနေခဲ့သောမိယထာလက်မဆစ်ပလိနူဖန်ခွက်ကျွန်တော်ချစ်ဆွေကိုလန့်ဝေသူဒီလုံခဲ့သောတလားလောက်ကပင်ကျွန်တော်ယင်ကတာမသူဤဇာတိမန္တလေးသွားသည်ဖြစ်ပြီးသ
တွေ့မှာတမန်ကုန်ရက်ကွက်တွင်အစင်းသင်ပင်ကျွန်တော်တို့ရောက်သွားသောခါ၌ကိုလန့်ဝီသည်ထိုခေညာကလက်မဆစ်တို့ထုံးစံတိုင်းတော်တော်ကလေးငွေစုမိခဲ့၍သူ့ရောက်ခမအိမ်မှခွဲစီရန်အိမ်တစ်တလုံးစောင့်နေ၏ပြည်ရကလေးမှတိတ်မကြသည်အိမ်တက်ပြေးမြို့ခင်ကျွန်တော်တို့လင်မြားကတက်နေလိုက်ကြသည်ပထမတော့ရွှေးသည်တမင်းပွဲရှိရောက်ရင်မနှအောင်ရက်ခတ်ကြည့်လို့ဒုတိယတော့ငွေအေးသည်တမင်းစားရန်လာမခေါ်တော့ပြီကျွန်တော်တို့စားချိန်တိုင်းရောက်သွားမှဖြူးဖြူးပြက်ပြက်နဲ့ခုခက်ပြီးပြီးအဝေးသူသွားနေ၏တတိယတော့ခဲအေးသည်ဒီနေ့ကျုပ်တို့တမင်းချက်မစားကြဘူးအပူမခံကျင်တာနဲ့စိုင်မာပဲဝေစားကြတယ်ရှင်နိုင်ကျွန်တော်တို့ကိုရိမ့်မိပြီထို့ကြောင့်တို့အိမ်သေးကလေးထဲမှာပဲကိုယ့်အကူဖန်တီးစားကြဤစတောက်တာတော့ရှင်ဧည့်သည်ကိုလောင်ငွေကဟိုအညာတုန်းကလိုဝင်းကြီးကောင်းတော်တာမဟုတ်ဘူးသူ့ဒီမှာရတဲ့လကလေးနဲ့မစားလောက်ဘူးဒါကြောင့်ကျုပ်တို့ဒီအင်္ဂလိပ်ကိုလူငားတင်ခြင်းနေကဲဘာလို့သေးသနည်းကျုပ်တို့လက်ကြဖို့ပဲရှိတော်သည်မဟုတ်လားကဲဘယ်လိမ့်မည်နည်းကျုပ်တို့ဇနီးမောင်နှံရှားသက်မပန်မောင်မန်းရွှေမြို့ဌာနီတွင်စားစရာလည်းမရှိနေစရာလည်းမရှိတော့ပြီးဝေဆိုလဲခါလီအမောင်ရဲ့ကျမတော့မထဖြစ်ခဲ့ပါနဲ့အမောင်မယားကြီးနဲ့တာသမီးရဲ့ဒီမှာကလေးထိမ့်ပါမယ်အစီအကံလို့နေပါမယ်ကျမကောက်လေးစိုက်တတ်ပါတယ်အမောင်တို့မှာလဲရီရှိတယ်ဆိုဟုအဒနာခံသူကလေးအောင်ကျွန်တော်ဒီပထမ၌ဘလို့မှမဖြစ်နိုင်ကြောင်းနဲ့ထားဖြစ်ခဲ့ပြီးနောက်ပေါ်ပြခဲ့သည့်တိုင်ပြန်ခေါ်ခဲ့သည်ကဲရကူတော့ကျွန်တော်မှအမိတော်လဲသားတော်ခဲတော်ချီတို့ရောက်လိမ့်ပြီတောင်မင်းမြောင်မင်းမကင်းနိုင်နေပြီထို့ကြောင့်ကဲအချိန်နေတော့အားလုံးမင်းတည်းရဲ့အတိုင်းပဲကွာငါသိမောကတော့ရှားပြလိုက်မယ်မင်းပြန်မာတော့တော်ရာဆိုဤဘူမိနှစ်တန်ကျွန်တော်တို့နှစ်ယောက်ဒီနောက်ဆုံးအတူနေရချင်းဖြစ်သင်းမောပေါ်တွင်တညတာအိတ်ဆက်ကြပြီးနောက်တနေ့နဲ့နဲ့ဝေလီဝေလင်းနင်းနေဝေဝေဝေကျွန်တော်ကမြစ်ကန်းကသူကတင်မောလည်းရန်ကလက်ပြောက်လက်ပြောက်ဝေးဝေးနေဝေးဝေးအောင်ပြောက်ွယ်တော်တော်မှကျွန်တော်ဒီတပြင်းကြီးဟင်းကနေချအာတင်မွေစိတ်သက်ဖော်လိုက်ပြီးအဲ့ရလေးနဲ့အဝိထက်ကလက်ဆွဲတည်ကလေးကောက်ကင်ကမြေယိုးတလျှောက်မှပိုက်ကျုံရစ်တို့ခြေချင်းလျှောက်ခဲ့သည်ကျွန်တော်လာခဲ့သောအင်္ဂလိပ်သူရောက်သောအိမ်ရှိကပြန်မှာအသက်50ကျော်လူကြီးတယောက်လက်ဖက်ရည်ချမ်းတောင့်နေကြသည်ကျွန်တော်ကသူတို့ရှိမောင်အိယာလေးကလေးနဲ့တရီအိတ်ကလေးဖုတ်ခွင်းချလိုက်လေလူကြီးတယောက်ကအာအာသိရင်ဖြစ်အလို့မောင်ရင်စောစောစီစီဘာကိစ္စကျွန်တော်ဒီကိုကိုမက်မက်ရက်လိုက်၍တင်းမာပြက်သားစွာဖြစ်ဦးသားစီကကျွန်တော်ငွေကိုတောင်းရအောင်လာခဲ့တာပဲဒါတော့ဦးမောင်ကိုစကားကုန်ပြောပြပြီမဟုတ်လားကွယ်ကျွန်တော်ကတာမျိုးစင်ကသူ့သားဖြစ်သူနဲ့မိတ်ဆွေဖြစ်ချပြီကျွန်တော်ဆံများကိုတူတန်းအားပွဲစားလို့၍ရောင်းချသည်သည်ဆံများကိုရငွေရှင်းနေသောငွေ2500တိတိသူ့ပေါ်မှာကျန်နေသည်ဒါကိုကျွန်တော်ကအော်ရီမန်စားချုပ်လုတ်ခရရည်သူဒီကျွန်တော်ရဲ့မန္တလေးသူပြန်ပြီးသည်ဖြစ်၍ကျွန်တော်မန္တလေးရောက်ရင်သူ့အိမ်သို့သွားရငွေတောင်း၏သူ့၌ပေးစရာမရှိဟုဆိုသောအော်ရီမန်စားချုပ်ကိုပြ၍သူ့ဖေးစီတောင်းထိုအခါသူ့ဖေးကကျုပ်သားရဲ့မောင်ရင်လိုပဲအညာတက်ပြီးငွေတောင်းရောင်ဖြုံးခဲ့တာပဲဒါကိုဗေဒီနဲ့မှကျုပ်ဆက်မပြီးနိုင်ဘူးမောင်ရဲ့စာချုပ်ရဆိုရင်တရားဆွေပြီးဒီကောင်ထောင်းသာချပြစ်လိုက်ပါတော့ဗျာဒီအပေါ်ကြီးတကယ်တမ်းတော့သူ့သားထောင်းချခံမှာမဟုတ်ဘူးအောင်မိ၍တရားဆွေရန်ရှေ့နေရောက်စီကျွန်တော်သွားတိုင်ပင်နေတော့ဒါတရားမှမဟုတ်ကွယ်ငွေ2500ဆိုလို့ရင်တရားတစ်စင်လုံးနဲ့ငွေ150ဘူးတစ်စိတ်ကောင်းကပ်ပြီးရှောက်လာတင်ရမယ်ဟိုက်တောက်ကျူးနေဒီချိန်၌ပတ်စံဆို၍မူပေမှခဲနေသောကျွန်တော်ရွှေမြတ်စံတော်ပြူလိ၏တဖန်ရှိနေကဆက်လက်၍ဒါတင်မဟုတ်သေးဘူးမင်းကအမှုနိုင်လို့တူထောင်ကြတော့ရင်ထောင်ထဲကသူ့စားသေးကိုမင်းကပေးရလိမ့်မယ်တကယ်တည်းတကယ်တည်းမရှိလို့ဆိုင်းနေလိုက်ဆိုင်းစရာမင်းကပြင်းမမိတာကြနေပါရောလားကျွန်တော်တခါတည်းတုတ်ချီတင်ခဲ့တော့၏ဘာမှမတက်နိုင်တော့ဘူးကျွန်တော်ဘာမှလေးတန်းမဟာရဲတော့ပဲဒီကောက်စီငါမှစားစရာမရှိတော့ပါကွာဟုအတနာခံကငါချက်ရတစ်စက်ရတောင်းစားနေရ၏ကိုလငွေအိမ်နေစီမှာဒါကလေးနေပြင်အသက်ဆက်နေရ၏သူ့စီရရတာ100နီးပါးများရှိသွားကြပြီ
ယခု2400ခင်းလောက်ကျန်ဤထောက်ကျွန်တော်ရအောင်ဘလို့တောင်းမိထင်တယ်နီကျွန်တော်ဒီအန်ကိုကြိတ်လိုက်ခါဥကစကားကုန်ပြောပြီးတော့ကျွန်တော်လည်းစကားကုန်ပြောအောင်ပါပဲဆိုရင်အဲ့ရလေထဲကဒမ်းမြောက်ကိုဆွတ်ထုတ်လိုက်ပြီးဟောဒီမှာကြည်စမ်းဦးဥသားကကျွန်တော်ပတ်စံကိုမပြင်ဖြစ်ကျွန်တော်ကဥသားကိုဟောဒီဒမ်းမြောက်နဲ့ထိုးတတ်မယ်ညင်းချိန်တိုင်းသူသားဒီကျွန်တော်တို့နဲ့မနီဝေးကျမ်းမြပေါ်တွင်အိပ်ပျော်နေတော့ဖြစ်ဤအဲ့ဒီတော့ဥတို့အနေကမင်းတို့ကောင်းလေးရလားကွာငါ့ရင်ပေါ်တက်ပြီးငါတတ်တက်မှာကိုငါတို့ကငိမ့်ခံနေမှာလားလို့ပြောကြလိမ့်မယ်ဒါမှမနဲ့ဒီတော့ကြော့ဦးကျွန်တော်ကဓမ်းမြောင်ကိုသူတို့ရှေ့ပြေးလိုက်ပြီးဦးတို့ကကျွန်တော်ကိုအရင်ဦးအောင်တက်ပြလိုက်ပါဒါကျွန်တော်ဘုဘာမှအကြောင်းမထူးဘူးဦးတို့ကကျွန်တော်တက်လဲကျွန်တော်သိရမှာပဲဦးသားကျွန်တော်ကဦးသားကိုကျွန်တော်ကတက်လဲကျွန်တော်ဆက်တိုင်တက်ရမှာပဲရှေ့တည်နေနောက်တည်ဒါပါပဲဤချိန်၌ကျွန်တော်သည်ကျွန်တော်ပြောသည့်တိုင်းလုပ်ရန်ဆုံးဖြတ်ချက်ချထားပြီးဖြစ်သည်လှုပ်လဲလှုပ်ရမည်လှုပ်ရန်လည်းအသင့်ဖြစ်သည်ရင်း၌လူကြီးတယောက်သည်မျက်နှာကြောင်အံ့အံ့ဖြစ်လာရမှမောင်ရဒီတီပဲလားကျွန်တော်ဆုံးဖြတ်ပြီးပြီဦးကျွန်တော်ဘာမှမျှော်လင့်စရာမရှိတော့ဘူးကျွန်တော်ဖ ia လည်းကျွန်တော်နှင်းထုတ်လိုက်ပြီးကျွေးစင်တယောက်ကလည်းကျွန်တော်ကိုတရားဆွေးနေပြီလူဘဝကျွန်တော်မျက်နှာပြစရာမကောင်းတော့ဘူးကျွန်တော်ကယူနာတက်တော့ညနာဖြစ်လာကအေးဒီလိုဆိုတော့လေမောင်ရွေးငွေကိုကျုပ်ပေးကြမှာလေကွယ်ဒါပေမဲ့ကျုပ်တို့မှာခုတလောအလောက်ကန်အပေါက်လမ်းမတိတ်လို့ငွေထောင်မပြောနဲ့ရာထောင်မရှိဘူးကွယ်အမှန်ပါပဲကျွန်တော်တအားတက်လာကအာဦးကပေးမယ်ဆိုတဲ့စကားရတာပဲကျွန်တော်ကျင်းနေပါပြီမရှိတော့တာဘယ်တက်နိုင်မလဲကဲရှိတဲ့ခါမှပဲပြီးပါတိုးတော့ကျွန်တော်ဒီငွေမရမချင်းတော့ကျွန်တော်ဥဝင်ဘောမဆင်းနိုင်ဘူးဗျကျွန်တော်မှာတခြားစားစရာနေစရာမရှိတော့ဘူးဝိမာပဲနေရမယ်။ဝိငါထမင်းပဲစားရမယ်။အစာနဲ့အစိတ်ခက်တက်လိုက်လေအိတာပေါ့ဗျာဆိုပြီးကျွန်တော်ဒီအိယာလေးကလေးနဲ့တေးကလေးယူသူ့သားအိနေနဲ့အနားသွားအိယာလေးကလေးဘေးချင်းရှင်ဖြန့်ခင်းလိုက်ပြီးစောင်းကောင်းပြီးချုံအိတော်တာပါပဲဗျာ။ကျွန်တော်တို့နေရာကတာမာတုံးကလည်းဒီလိုပဲအတူအိဖော်အိဖက်တငယ်ချင်းခမရကျွန်တော်ညတော့ကလည်းတဲမြညာနဲ့ခွဲရကန်ဒီမျက်ရည်ဆက်လက်နဲ့အလွမ်းတင်လိုက်ကြတော့တင်းမပေါ်မှာအိမပြောခဲ့ဘူးဒါကြောင့်ယခုတော့စိတ်နှလုံးဒုံဒုံချပြီးအိပ်ပျော်သွားလိုက်တာတငယ်ချင်းကမနက်စာထမင်းစားရအောင်နှူတော့မှာပဲနှူတော့တယ်ဒီချိန်မှာသူတို့ဇင်မျိုးသားချင်းတွေကကျွန်တော်ကိုလူထူးထူးဆန်းလေးလို့လာကြည့်နေကြသဗျာတရင်ဝင်ရင်လဲကြားပြီးနေကြပြီကိုကျွန်တော်ကတော့သူတို့နဲ့မျိုးလုံးချင်းမဆန်ရဲပါဘူးမျက်နာတစ်ထမင်းကြပြားကြစားပြီးပြန်အိပ်တော့တာပါပဲဒီချိန်မှာတည်ရင်နေမယ်လို့ရှက်တော့ရှက်သေးတဗျာစေစေတော်သူတို့ဒီလူကြီးလူကောင်းများဖြစ်ကြသည်နောက်၌ကျွန်တော်ကိုသွေမျိုးရင်းချလိုခင်မင်းလာကြသည်ကျွန်တော်လည်းထွေရင်သားတယောက်ဖြစ်လာသည်ကလေးတွေကပဲကျွန်တော်ကိုကိုကိုခေါ်လာကြသည်သူတို့၌ငွေမရှိသေးရင်မပေးနိုင်သေးဘူးဆိုဒီမှာအမှန်စကားပင်ဖြစ်သည်သူတို့လောကတစ်ဖောင်ပွဲစားဖြစ်ပြီးနောက်နောက်အလုတ်အမြင်သောခါ၌ကျွန်တော်ငွေကိုလုံးကနေပင်တွေကူစားပေးလိုက်တော့၏ထိုခါ၌ကျွန်တော်သည်လူကြီးများကိုဦးချ၍သူတို့အိမ်ပေါ်မှစင်ခဲ့ကြသည်စင်ခဲ့၏ထိုအိမ်မှာ3လကျော်ကြာခဲ့သည်ထို3လကျော်မှာပင်ကျွန်တော်တော်ရာစီဖြစ်လာရသည်မဖြစ်ချင်လို့အဘယ်မှာနေနိုင်အံ့လို့နေအေးချိန်၌ကျွန်တော်ခြေကိုကြည်ပါအောင်တော့ထိုကာလဝယ်ပေါင်းတယ်သားများမန္တလေးမြို့တွင်စံကုံကူတုံးပင်ရှိလျာကျွန်တော်တရင်ကဒီကောင်ကိုစက်တထီဦးမောင်ကြီးကတနာလို့ကြည့်ရှုတာအခုဒီကောင်ကငွေတွေအလဲသုံးစားလုပ်လို့တရားဆွဲထားတယ်ဝယံပြီးဖြစ်နေတယ်မယငယ်ယူလာလို့သူ့ဖေကလည်းနှင်းထုတ်ထားတယ်ကဲဒီတော့ကျွန်တော်မျက်နှာဒီအဘယ်မှာပြရစရာကောင်းတော်သနည်းထို့ကြောင့်အိမ်တွင်းမှာကုန်နေရသည်အဲ့ဒီတော့ကျွန်တော်ဒီကိုဝန္နာပါယာဝိတ္ထုကြီးရေးတော်တဘောသူရိယတိုက်ကပြန်ပို့လိုက်သောဝိတ္ထုကလေးများလဲကျွန်တော်နဲ့အတူပါခဲ့သည်ပထမဆုံးတော်ဝိတ္ထုကိုရံအောင်ယေရနာအမိဖြင့်အပြည့်အစုံအချောကင်လိုက်သည်ဒုတိယအဖျားဖြတ်စေဝိတ္ထုကိုဘရန်နီဒပလင်အမိပြောင်းလိုက်သည်ဤဝိတ္ထုဤရှုမမဂဇင်းမှာပါလာ၍ကျွန်တော်မှန်ပထမဦးဆုံးတည်သူမှာရေးရင်ဥပါဇံပေးသည်ကျွန်တော်ဒီဤကာလဝယ်ညှင့်ငတ်တပွဲညမောင်မှအပြင်မထွက်ဝင်သဖြင့်ဝယံပြည့်ဖြစ်နေလေပုံအောင်နေရသည်စေစစ်တော်ဥမောင်ကြီးသည်စိတ်ဆိုးလုံးသာပြုတ်ပြီးနောက်တော့တကယ်တရားမစွဲပါကြီး
ဩဂုတ်လ5ရက်နေ့ည7:00နာရီခန့်၌ကျွန်တော်ဥပဒံစာအုပ်ဆိုင်သို့ရောက်လေသောဥပဒံကခမရဟာပါတယ်ဗျခမရဟာပါတယ်ဗျနဲ့ဝန်တာအာယာစီပြောသည်ကျွန်တော်ကသိမထူကြလာတော့ပြီအဲဒီဒါစီကစာရပြီးနေပါပြီကျွန်တော်ခေါ်အောင်နေသောရက်ကွက်ကလေးပတ်ဝန်းကျင်မှာလဲစာဝါဒနာဦးများရှိလျောင်းထဝိထုကိုသူတို့ဖတ်ပြီးသောအခါ၌၎င်းဝိထုရေးစဉ်ကမကြိုက်လို့စွပြစ်သောစာရွက်အပိုင်းစာများကိုကောက်ဖက်ထားသူတဦးကအသပြုပြီးတော်ရာသေးဆိုတာကျွန်တော်ပါပဲဟုတန်တန်စွေဩဘာပြီးကုန်ကြသည်ကျွန်တော်အတော်ကလေးမျက်နာပွင့်လန်းလာ၏ဤဝိထုကိုသူတို့အလွန်ကြိုက်ကြ၍နောက်ထပ်ရေးပြပါအောင်ဟုပွေတောင်းလာကြ၏စင်စစ်တော်သူတို့ကပွေတောင်းတောင်းမတောင်းတောင်းရှူမမကတဲ့ကကျွန်တော်ဝိထုထဲ့ထဲမထဲ့ထဲ့ကျွန်တော်ဒီရေးမြေတိုင်းသာရေးမြေသာဖြစ်၏အေးချိန်တွင်ကျွန်တော်မှာဤစာရေးသည့်အာယုံဖြိုပြမှုလေးသာမရှိပါကကျွန်တော်ကိုကျွန်တော်တက်တည်ဖို့ကောင်းသောအခြေမျိုးဆိုင်နေ၏ Brandy Dublin ပါသည့်ရှူမမကတဲ့မထွက်မီကပင်၎င်းဇက်ကောင်များပင်ဖြစ်သောမဲတက်ကောဝိထုရေးပြီးပြီဟီလိုသားငုံလိုက်ကျွန်တော်ဝိထုကိုရေးနေပြီပထမရေးစဉ်ကကျွန်တော်ဝိထုများကိုဘယ်ကူမှပို့မဟုတ်ပဲကိုကိုကူတက်မတည်မိအောင်စိတ်ဖြောပြီးနေရခြင်းဖြစ်ပါသည်ရှင်ခိုင်ဝဲအသက်ထွက်ပေါ်လာသောရှုမမကတဲ့ကကလောင်တင်များကိုဖိတ်ခေါ်နေသည်တွေ့ရသောကြောင့်သာပို့လိုက်ခြင်းဖြစ်ပါ၏အမှန်စင်စစ်ဒီကကျွန်တော်ပတ်ဝန်းကျင်အချိန်ဤသည်ကျွန်တော်အားစာရေးစရာမဖြစ်ဖြစ်အောင်အတင်းကြောင်ပြီး၍ပို့လိုက်ခြင်းဖြစ်ပါသည်တော်ရာဆွေရှုမဝရုပ်စုံမဂဇင်း